โอเคป่ะอารมณ์มิงลาป่ะโอเคป่ะကျွန်တော်မိတ်ဆွေများကိုကျွန်တော်ဒီကျွန်တော်တို့ခီးတွားတဲ့အချိန်မှာပေါ့เนาะခီးတွားတဲ့အချိန်မှာကျွန်တော်ဒီ ဟုတ်ပြီနော်မက်ဆိုတဲ့အပလီကေးရှင်းလေးကိုဒေါင်းပြပြီးတော့ကျွန်တော်ဒီကိုယ့်ရဲ့တင်ရဟိုတင်ရဟိုကိုစားပြုတဲ့အိုင်ကွန်လေးကိုကျွန်တော်ရေးတင်ခဲ့တာပုံလေးနဲ့ကျွန်တော်ပြောင်းကြည့်လို့ရတဲ့နည်းလေးကိုကျွန်တော်ဒီဗီဒီယိုမှာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ချိန်ဗီဒီယိုကိုအိုင်ကွန်လို့ခေါ်ပါတယ်ဒီနည်းလေးကို ဒါဆိုတော့ကျွန်တော်ဒီကားအိုင်ကွန်လေးကိုကျွန်တော်ပြောင်းကြည့်မှာဆိုတော့ကျွန်တော်ဒီကားပုံလေးနဲ့နည်းလေးပါမယ်ဒါဆိုတော့ခဏစောင့်ပေးပါနော်ဟုတ်ပြီနော်ရောက်လိုကေးရှင်းကိုကျွန်တော်ယူလိုက်ရင်ဒီမှာကျွန်တော်တို့ဒီလမ်းကြောင်းအနေနဲ့ကျွန်တော်ဒီမှာပေါ်ပြပေးနေတော့တွေ့ရှိရမှာဖြစ်ပါတယ်ရောက်ရှိတဲ့နေရာကိုကျွန်တော်ဆွဲလိုက်မယ်ရောက်ရှိနေရာဆွဲလိုက်ရင်ကျွန်တော်တို့ဒ